ခိုင်မာတဲ့ရွှေစည်းကွက်တစ်ခုအများဆုံးဆောင်ရွက်သင့်ပြီးဖြစ်လာမယ်ဆိုရင်အခွန်နှုန်းတွေမှာလည်းပိုပြီးစနစ်ကျမှုဖြစ်လာမယ်လို့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောပါတယ်။ဖေဖော်ဝါရီလ22ရက်နေ့ကကုန်သည်ဆက်မှုအသင်းချုပ်မှပြုလုပ်တဲ့ပုဂ္ဂလိကကဏ္ဍဖွံ့ဖြိုးတိုးတက်ရေးကော်မတီဥက္ကဋ္ဌဒုတိယသမ္မတ1ဦးမြင့်စွေနဲ့မြမစီဝါရေးလုပ်ငန်းရှင်တွေတွေ့ဆုံဆွေးနွေးပွဲမှာပြောကြားခဲ့တာပါ။ရန်ကုန်ရွှေစည်းကွက်ပေါ်ထွန်းရေးကိစ္စရပ်ကိုတပ်ထုတွင်ဝန်ကြီးဌာနကကိုယ်စားလှယ်လှုပ်ခါဆောင်ရွက်နေတာဖြစ်ပါတယ်။ကုန်ကြမ်းထုတ်လုပ်မှုအပိုင်းဌာနနဲ့တပ်ထုတွေကသက်ဆိုင်နေပြီးတော့ကျန်တဲ့အပိုင်းတွေကကျတော့ရောင်းဝယ်ရေးခန္ဓာနယ်ပယ်ဖြစ်ပါတယ်။ရောင်းဝယ်ရေးခန္ဓာနယ်ပယ်မှာဒီရွှေဟာကမ္ဘာတစ်ခုလုံးမှာဒါထိုင်မာတဲ့ဝင်ကြီးတစ်ခုလို့ဖြစ်နေတာလို့ဖြစ်နေတဲ့အတွက်ရွှေနဲ့ဒီဝင်ကြီးဟာဆက်ဆက်နေတဲ့အခြေအနေတစ်ခုရှိပါတယ်။ဒါကြောင့်မို့ဘုံဘက်ကနေပြီးတော့ထိမ့်မိဆောင်ရွက်ပေးနိုင်မယ်ကျွန်တော်တို့သက်ဆိုင်ရာပြည်တော်စုဝန်ကြီးဌာနတွေရတယ်ရန်ကုန်ရဲ့ရွှေစည်းကွက်ကိုစနစ်တကျဆောင်ရွက်နိုင်မယ်ဆိုရင်ကျွန်တော်တို့အញ្ញံဆုံးဆောင်ရွက်နိုင်တဲ့အခြေအနေတခုကျွန်တော်တို့ဖြစ်လာမှာဖြစ်ပါတယ်စတင်လက်ပတ်တဲ့နေရာမှာအမိတ်ညွှန်ကြားချက်တွေနဲ့လှုပ်ထုံးလုပ်နည်းတွေချမှတ်ပြီးဆောင်ရွက်မယ်ဆိုရင်ဒီအပေါ်မှာမူတည်ပြီးဥပဒေလှုပ်ထုံးလုပ်နည်းတွေကိုဆက်လက်ပြဋ္ဌာန်းသွားနိုင်မှာလို့လည်းပြောဆိုခဲ့ပါတယ်ခင်ဗျာ